ဒီကလေးကြီးကြီးပါဒါအစ်ဆက်ဒီဆက်တော့မယ်အစ်ဆက်ဒီမှာဒီကောတွေပဲဘာဝဲဟာပါဒီပြဟာပါဘာဝကျတော့ကျွန်တော်စီဂျန်ချက်စီမှာရှိရဲ့ရရှိတွေကိုခေါ်နှစ်ခုဖွဲ့ပြီးဒီပြမယ်ဒီကောဒီနံပါတ်1စီဂျန်နံပါတ်2စီဂျန်ဟဲ့1 နံပါတ်4ကျတော့နံပါတ်3စီဂျန်နံပါတ်4စီဂျန်မှာရှိရဲ့ရရှိတွေတော့3 7
1 and 2 and 3 and 4 Tadi jumlah 1 and 2 and 3 and 4 Tadi tadi jumlah 1 and 2 and 3 and 4 1 and 2 and 3 and 4 1 and 2 and 3 and 4 ကျွန်တော်တို့ရရှိသွားလာလို့နောက်ခပ်ပြေးပြီးပဲရင်စကြပါမယ်နောက်ပြေးပြီးနဲ့ရရှိသွားလာပြီလက်သွားလာပြီနဲ့စင်ပြေးလာပြီဒီမှာစီရလေးကိုနည်းနည်းမြန်မြန်ကြည့်ပြီးတော့ဒီခပ်ပြေးလေးချင်းကြည့်ရအောင်ချက်ချင်းတမ်းမြန်မြန်ကြည့်သွားဒီလိုစင်ပြေးနေမှာပထမအနည်းနဲ့လမ်းကြောင်းမယ်ပြီးရင်အနည်းလေးပိုင်လာပြီဆိုမှအနည်းရတယ်လို့နည်းနည်းနည်းထပ်ထပ်မြန်မြန်ပြီးတော့ဒီလက်ခပ်ကိုဒီခပ်လေးချင်း
ဒီလက္ခဏာတွေရမှာတရှင်တို့ကျွန်တော်တင်လာနေပါမယ်။ဆက်ပြီးတော့ဒီကျင့်ပေးကြပါမယ်။ဒီနေ့တော့သင်ခန်းစာတော့ကျွန်တော်တလောပါပဲ။ထောက်ခံနေပါမယ်။ကျွန်တော်ဒီလေ့ကျင့်ခန်းဒီသင်ခန်းစာတွေဒီလက္ခဏာစတိုင်တွေဒီတရှင်တွေကိုစေဝန်စားနဲ့ဆက်ရှိလက်ရှိဆွေးပေါင်းပေါင်းနဲ့ကျင့်တိခတ်ပြီးတော့အချိန်ကြာတဲ့ကြာဒီခန်းဒီကိုစနစ်တကျနဲ့ပံ့ပိုးနိုင်နိုင်ကျွမ်းကျွမ်းကျင့်